င်္ဂလာပါမြစီမြပေးတမ်းပါခင်ဗျာကျွန်တော်ဒီနေ့တက်ဆုံပြင်းပြန်သွားမဲ့သူကတော့ဆရာဦးစိုးသူရထွန်ဖြစ်ပါတယ်သူကငလင်းပညာရှင်လည်းဖြစ်ပြီးတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ကိုညံမြို့နယ်ကနေပြီးတော့ဝင်ရောက်ရှင်ပိုင်မဲ့ကိုယ်တိုင်လည်းလောင်းဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာဆရာဟုတ်ကဲ့ပါခင်ဗျာဆရာတို့ဒီနေ့ပါတီစည်းရုံးရေးတွေစနေပြီအခုဆိုလို့ရှိရင်လည်းရုပ်ောက်ပါနေနေပြီဆိုတော့ဆရာပါတီစည်းရုံးရေးလုပ်တဲ့အခါမှာကျွန်တော်ဒီလူလူရဲ့တုတ်ပြန်မှုကဘယ်လိုရှိလဲကျွန်တော်ပထမဆုံးမေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်နေမြီမှာတော့ဟိုအများကြီးအေဂျင့်တယ်လို့ပြောပါတယ်လူလူကတက်တက်ကြွကြွလည်းရှိတယ်စိတ်ဝင်စားလည်းရှိကြပါတယ်ဟုတ်ကဲ့ဆရာနဲ့ဝင်ရောက်ရှင်ပြိုင်မဲ့ဒီပါတီကြီးတပါတီရပေါ့နော်ဒီပုံကိုနေရောဆရာနိုင်ရှင်ကြည့်မယ်ဆိုရင်ဆရာဘက်ကဘလို့အာသာချက်တွေရှိလဲဘလို့အားနေချက်တွေရှိလဲဆိုနည်းနည်းပြောပြပါအောင်ပြဟုတ်ကဲ့တစ်ဖက်ကဟိုကျွန်တော်နဲ့ရှင်ပြိုင်ဘက်ပေါ့အဓိကရှင်ပြိုင်မယ်လို့ပြောရမယ်ပုံကတော့လူကြီးတွေကောင်းတယောက်ပါဟုတ်အဲသူကတော့အဲ့နေမြေဇာတိလည်းဖြစ်တယ်ပေါ့ဟုတ်ဆိုတော့ကျွန်တော်ကတော့တခြားနေရာလာတာလည်းဖြစ်တယ်ဟုတ်အဲ့တော့ဒါပေမဲ့လည်းဟိုလူတွေအများစုနေနေတော့အမြင်နဲ့ရှင်းကြတဲ့သဘောရှိပါတယ်ဟုတ်ကဲ့ပုံကကြီးတူချင်းရဲ့တခါတစ်ဖက်ကလည်းဒီအများအတွက်ရေးကြီးတဲ့နိုင်ငံအတွက်ရေးကြီးတဲ့ကာလလည်းဖြစ်နေတယ်တို့ဘာလို့ရအောင်ဆိုတော့လည်းတေချာလေးသိကြပါတယ်ဟုတ်ကဲ့အခုကျွန်တော်တို့ရုပ်ောက်ပွဲကာလနီးလာတဲ့အချိန်မှာကျွန်တော်တို့တွေ့မြင်နေရတာဘာလဲဆိုလို့ရှိရင်ဒီနည်းနည်းပြိပက္ခနည်းနည်းဖြစ်လာနိုင်တဲ့အနေအထားပေါ့နော်ဘာလို့ဆိုတော့ဒီခုနကဟိုပါပဲကျွန်တော်ကြည့်မယ်ဆိုရင်တလောကပဲဟိုကိုယ်တည်းလောင်းတယောက်ပြတိုက်ခိုက်ခံရတယ်ဆိုတဲ့အခါကျတော့ဒီလွတ်လပ်ပြီးတော့တရားမျှတမဲ့ရုပ်ောက်ပွဲဖြစ်မယ်မဖြစ်ဘူးဒါမှမဟုတ်ဒီအချိန်လေးတွေဟာဘယ်လိုမျိုးရုပ်ောက်ပွဲကို impact ဖြစ်နိုင်လဲတက်ရောက်မှုရှိနိုင်လဲခင်ဗျဟုတ်ကဲ့လှုပ်ရှားမှုကာလပေါ့ဒီ campaign အနေနဲ့ပြောမယ်ဆိုရင်တော့လွတ်လပ်ပြီးတရားမျှတမှုကတော့အားအနေချက်တွေအများကြီးရှိနေတာတွေ့ရပါတယ်ဒါပေမဲ့နောက်ဆုံးအဆင့်ဖြစ်တဲ့ကျွန်တော်ဒီ maybe ရွေးချယ်တဲ့နေရာမှာဟိုတက်နိုင်တယ်များအမှန်ကန်ဆုံးဖြစ်ဖို့တော့ကျွန်တော်တို့တော့ဆန္ဒရှိတယ်ပေါ့ဒါတော့ဒါပေမဲ့လည်းခုနပြော campaign မှာတော့အားအနေချက်ရှိနေတာတော့ခုဒီမှာကိုယ်မြင်နေမြင်နေရပါဘူးဘယ်လိုမျိုးအားအနေချက်တွေရှိနေတာလဲဘယ်လိုမျိုးရုပ်ောက်ပွဲကိုအနောက်ရှက်ဖြစ်စေတာလဲခင်ဗျဘယ်လိုမျိုးအချက်တွေရလဲဆရာဟုတ်ကဲ့အဓိကကတော့ခုနပြောတဲ့တင်ချိန်အေဂျင့်မှုကိုကျောပေါင်းလုပ်တဲ့သဘောတွေတွေ့နေရတယ်ပေါ့ဆိုတာဟိုဒီမဲ့သွေးစီးရီးလုပ်ငန်းတွေကိုအတောက်ချက်တွေကိုပြီးတာတွေကိုဟိုတိုက်ရိုက်တော့တော့တော့ပြီးတော့တော့တော့တွေ့လုပ်နေတာတွေကိုကျွန်တော်တို့ဟိုရန်ကုန်မှာနေမကပါဘူးညာဒီတာမှာလည်းကျွန်တော်တင်းနေကြားနေရပါတယ်ဒါပေမဲ့လည်းဟိုပုံဝင်လေးပြောရရင်တော့ကျွန်တော်နေမြေမှာတော့ဒီလိုမျိုးဖြစ်စင်းမျိုးအများကြီးနေပါတွေ့ရပါတယ်ဟုတ်ကဲ့ကောင်းပြီအဲ့တော့ကျွန်တော်တို့ဒီပြိပက္ခတွေဖြစ်လာနည်းနည်းပေါ့နော်ဒါမတိမငြိမ်ဖြစ်လာတဲ့နေတာပေါ့တော့ဆိုတော့အခါကျတော့ဒါဟာကိုကျွန်တော်တို့ဘယ်လိုဖြေရှင်းနေသင့်တယ်လဲဘယ်သူကနေပြီးအဓိကတာဝန်ရှိတယ်လဲပြည်သူလူထုကဘယ်လိုပူးပေါင်းပါဝင်သင့်တယ်လဲပါတီတွေကဘာမျိုးဘယ်လိုမျိုးလုပ်သင့်တယ်လဲခင်ဗျဟုတ်ကဲ့ပါတီတွေတို့ဒီရွေးချယ်ရွေးကောက်ခံရတဲ့ကိုယ်စားလှယ်ဒီအပိုင်းမှာတော့ခုနပြောတဲ့စိတ်ရှည်ခြင်းတင်းကြီးခံခြင်းပေါ့အားလုံးကိုဟိုပြဿနာမဖြစ်အောင်ပြိပက္ခမဖြစ်အောင်တက်နိုင်များထိသိမ်းခြင်းရတော့အကောင်းဆုံးနည်းလမ်းပါပဲဟုတ်ကဲ့တစ်ဖက်ကတော့တာဝန်ရှိရလို့ပြောရရင်တော့ဟိုအဓိကတရားဥပဒေစုမိုးရေးလုံခြုံရေးလုပ်တဲ့အဖွဲ့အစည်းတွေဟာဒီကိစ္စကိုအဲ့နဲ့ညတော့ထိထိစောင်းချောက်တင်တယ်လို့ဖြစ်ပါတယ်ဆိုလိုတာကတော့လုပ်ငန်းတစ်ခုဖြစ်ပြဿနာတစ်ခုဖြစ်လာမှာမဟုတ်ဘူးဖြစ်ခင်တည်းကလည်းဆက်ပြီးတော့သူတို့ကအမြဲတမ်းစောင့်ကြည့်တင်တယ်ဒါနိုင်ငံတကာမှာဆိုလည်းဒီလိုကမ်ပိန်းကာလတွေမှာဆိုရင်လူမျိုးရေးအဖွဲ့တွေကအထူးချထားပြီးတော့ကြတော့ဒါစောင့်ကြည့်ပြီးတော့စောင့်ချောက်ပေးရတဲ့ဟိုအခြေအနေရှိပါတယ်ကျွန်တော်နည်းနည်းလေးနောက်ပြန်သွားရရင်ဆရာအခုဆရာကငလင်းပညာရှင်လည်းဖြစ်တဲ့အခါကျတော့ဆရာလွတ်တော်တဲ့ကိုဟိုဘာကြောင့်ဝင်ရောက်ပြီးတော့ရှင်ပြန်ရတာလဲဒီရွယ်ချက်ကလေးလည်းပြောပြပါအောင်ခင်ဗျာအဓိကကတော့ကျွန်တော်ကတော့ဒီပညာရဘက်ကိုပဲလိုက်ခဲ့တဲ့သူဆိုတော့ကျွန်တော်ဒီပညာရနဲ့ပြီးွားတဲ့ဟာအသိဉာဏ်ပြီးွားတဲ့အစိုးရတခုဒါနိုင်ငံတခုဖြစ်လာဖို့အတွက်ကိုဒါကြီးမှန်းတာပါဆိုတော့ကျွန်တော်ကိုယ်တိုင်လည်းငကူကလည်းဒါကတော့တချိန်တော့အကြောင်းသားပေါ်မှာတော့တကယ်ဟိုတချိန်အတော်လိုင်းကြီးကာလပေါ့လေအဲ့တော့နိုင်ငံကြီးလုခဲ့ပါတယ်နောက်ပိုင်းမှာတော့တိုင်းပြည်မှာဒီပညာရှင်တွေကလည်းဘယ်လိုခေတ္တပြောင်းသွားတော့အမြဲတမ်းလိုအပ်နေတာပဲဆိုတဲ့အကြောင်းပညာရဘက်ကိုလိုက်ခဲ့တာပါအခုချိန်မှာတော့ဒါလိုရဲလိုအပ်လာပြီ။နောက်အဖွဲ့ချုပ်ကလည်းဖိတ်ခေါ်လာတဲ့အတွက်ကြောင့်ကျွန်တော်ဒါလုပ်တင်တယ်လို့ယုံကြည်တဲ့အတွက်ကြောင့်ဝင်ပြီးလုပ်တာပါ။ဆိုတော့အဖွဲ့ချုပ်ကတော့ဖိတ်ခေါ်တယ်ဆိုတဲ့အခါကျတော့အဖွဲ့ချုပ်ကဆရာစီကဗာများလိုချင်လို့လဲဒါမှမဟုတ်ဆရာရဲ့အင်အားကိုဘယ်လိုမျိုးအသုံးပြုချင်လို့လဲဆရာဘယ်လိုထင်လဲ။ကျွန်တော်တယောက်တည်းမဟုတ်ပါဘူး။တခြားသူတွေကိုလည်းခေါ်ထားတာတွေ့ရတဲ့အခါကျတော့တေချာလာတော့ခုနပြောတဲ့ပညာရှင်တွေရဲ့အင်အားကိုသူတို့နာဂတ်နိုင်ငံတည်ဆောက်ရေးမှာဒါကိုသူတို့ဟိုအသုံးပြုဖို့အသုံးချဖို့လိုမယ်လို့သူယုံကြည်လို့ပဲထင်ပါတယ်။ကျွန်တော်တို့ဒီလွတ်တော်ကိုပြန်ကြည့်ရင်2010အနေနဲ့လွတ်တော်ဖြစ်လာတယ်ပေါ့နိဒီ2015ဆိုရင်တော့လွတ်တော်တက်တန်းကုန်မယ်ပေါ့ဒါပေမဲ့ဒီ2010ဒီလွတ်တော်တက်တန်းအတွင်းမှာကျွန်တော်တို့ထင်မြင်ယူဆထားတာပေါ့နော်ဒီပညာရှင်တွေဟာတိတ်ပြီးတော့ပါလာတာတိတ်မတွေ့ရဘူးပေါ့နော်တကယ်တကယ်ပညာရှင်တွေပါလာတယ်ဆိုရင်လည်းလွတ်တော်ထဲမှာရောက်သွားတယ်ဆိုလည်းပညာရှင်တွေထောက်ပြပြောဆိုမှုအရာမရောက်ဘူးလို့ကျွန်တော်တို့ကမြင်တာပေါ့ဆိုတော့ဆရာလွတ်တော်တွေရောက်သွားရင်ကောဘယ်လိုမျိုးဟိုဒီဆရာကျွမ်းကျင်ရပါတယ်ရနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအကူအညီပေးနိုင်မလဲနိုင်ငံတော်အထောက်ပံ့အဖြစ်အောင်လုပ်ပေးနိုင်မလဲခင်ဗျဟုတ်ပါတယ်ပြီးခဲ့တဲ့9နှစ်ကာလမှာတော့ပညာရှင်တွေတို့ပညာတတ်တွေရဲ့ထောက်ပြမှုကတော့ထိထိရောက်မဖြစ်ခဲ့တာလည်းမှန်ပါတယ်ဒါပေမဲ့လည်းမထိရောက်ဘူးတော့မဟုတ်ပါဘူးကျွန်တော်တို့ရှိလာသမျှအင်အားတွေကနေတော့တက်နိုင်မှထောက်ပြခဲ့ကြတာလည်းကျွန်တော်တို့တွေ့ရပါတယ်အဲ့တော့နောက်တစ်ချိန်မှာဖြစ်လာမဲ့တော်တော်အခင်းကျင်းမှာတော့ဒီပညာရှင်တွေပညာတတ်တွေရဲ့အခက်အခဲနာလည်း
ตอนนี้ยี่บาลามเป็นรูปเรื่องจริงๆยี่บาลเลยจริงๆตอนนี้มีอะไรที่ไปนี่มาทบทวนเรื่องส่วนไหนไหมสำหรับเราเรื่องนี้ทำอะไรเสียรู้ลูกปัญญาชนีลูกตัวเรียกตัวเรียกข้าเจ้าจันทร์รูปที่จันทร์รูปนั่งมาเป็นตัวหน้าเต้นนี่เลยจีเจเป็นตัวหน้าเต้นนี่ตัวบ้าป้องยืนเต้นยังเกิดสาวบุนพี่ลูกชิ้นสิมันเงินลูกเตะจุดตาเรียมีดีเต้นเนี่ยพี่ลูกชิ้นที่มา แต่ว่าบางคนเช่นเนี่ยมูรีเนี่ยพัฒนาไปแล้วถ้าเขาไปพิสูจน์ไม่รู้ไม่ใช่บุแต่ก็เลยเสียรู้ยอดตัวมาส่วนที่ก็เสียรู้ไปรู้มีรูปเป็นเลยเสียรู้เสียยังตัวจริงมัวร่าก็ไปรู้มีชีเลยเขาบอกเลยอะไรไปงะไม่น่ายี่จีบาร์เลยจันโอ้ยงะพยูรูเดบัวเลยยี่จีรู้อันนี้ตัวรูปเพื่อการเลยพยูรูเดมูรีอาดีรู้ยี่จีดีนะในเมพยูรูเดมูมิโอบอกแต่ว่าบางคนเนี่ยมันที่ไกลเดว่าเบียนเนี่ยเนบาร์เลยที่พยูมูรีพี่อาเมสราวจันโอ้
lama dah ni, yesi di dana kunjung mukim mesra, nale lau, le jenaruh biasa ni melu beyoji barai. Siapa tiada time jenaruh ni ngan masih mengini lalu dah solusian, di sini apa masih mengini lama solusian, masih mengini lalu dah bersih. Tapi me seni terja, oh, tu dia tuan lalu biro ma, tapi apa lah lalu jenaruh, mewusa apa umma di ni ama. Jangan di sayang lama sebab bapa orang yang tikai dah, tapi tu soalan ini lihat ramai dia. So, siapa pun yang sini ini ni lomio ini ane wembi lo malu orang macam soalan macam cabi ame kanggu ame poli. So, ini lomio ko di lama tetan tu ema lama loto kencing ane lomio apa pelanai lah. Jangan lupa yang jiba, tanah ni ada cuci tanah apa. Di kalau oh jangan ubi ke ni bau oh di jadu ni dua lau bermak kikir aja lor tu dua. Belumau lalu, oh, di feasibility study korabo, kita ni lila mu korau lada ane le. Yang mana jodoh ni biro, tu dia nane jodoh ni lila ji biro. Lalu di sini ni sihir, belum su kau jodoh di sihir, belum su biro di sihir, so dia cari biro. Di kau nari ubu biro kau, suri hari ubu jodoh. Yang sini biro mah sahaya mesui hari ya. Di rupiah tu nari sini mu nyai ane banyak. So lalu jodoh dia kui hari kan saja ne, usung dia ceri, cakai hari nyai jauh le, di lumiu di ane ceri sihir lah. Elok jenaruh. Di mana ni di cerdang di lama mudi ni mah, biasa mana kita untuk kongsi buat mesurau, asalnya aku lain ni lah, jenuh buat ti lama, jenuh buat lebih awam mes, dengan sini ni nak lebih lama tau, lebih awam tau masih balik, jadi ni jenuh lama mes tu lebih jauh balik. Okay, siapa jenuh ni ni pep yang tua yang, siapa idol siapa ni ni kulum juga buat wenda api dah kalau jenuh aku pergi ni hak kalau dah, tapi pun jenuh ini ni pada beliau siapa dah yang pada beliau pergi boleh, so lekat lecak aku pergi lu sih. Lurah le, yau tuarai kama. Mian biar ni le, pergi mungkin sih siar dah siar rupa dia, ane masih macam lu le biar lu yang mana. So, air lu mian siar rupa dia, mian tu apa? Asup pergi lagi main tuarai solusi. Pergi mungkin sih ni pada biro, belum yau kencing pelam ni. Pilih mai. Air paling ulo, jenaruh tiar rupa dia muara malai pabari, dabalai solusi. Yuda biar le temanya yu, uza biro ma, kau ma pilih lu yang. Pergi mungkin aku uli pilih sih ya, yiji le lumba ambil metau, biar le temanya yu lantai ni di mabia pene, tung nai melu biar le ma. Okay. Jadi, tapi memang terpakai macam ni loh sih. Lalu tu, lalu tu dia yang ni, nasi ayam yang nong do, tamro da, lalu tu amma mian boleh dipoguri ya, kanggo dah sih. Selalu pada yang kon nasi ayam yang nong naik naik soin da, amma nasi ayam yang nong asin ni dia pade tu. Tahu apa lu mui di lo pido di pada macam ni, apa lu pien pien naik macam ni. So, di mana tu no tuh dia juga boleh. Okay. Di kalau di nasi ayam yang nong asin ni aku ah, tu ye di pak komplek tu lo. ก็กูจงจีมู่บ่ตัวเราจงจีมู่ที่คุยที่สาวไทยตะโบว่าไปเออตัวเราคนไหนอ่ะจันโอรู้จงจีลาลุชินและขันลาลุชินที่กีซ่าเคยเนี่ยรู้จันโอรู้มันเทมเอาแต่ตัวเราจันโอรู้จงจีลาวเนี่ยกว่ามันเกลือลูกยาเนี่ยไม่ตะเกียบกูจ้าโอจงจีอย่างตัวตุ้ยสองเท้าหน้ามือเป็นเนี่ยตัวตะเกียบจงจีลาวเด็ดตัวเด็ดเชิดเดือดลูกเชิดลาลุชินที่กีซ่าเด็กเข้มเข้มเลยลูกมันมันเยอะเลยเมาไปลูกมันเยอะเต็มเลยใช่ไหมอ๋อแต่เช่นนี้เนี่ยพี่จะมาพี่บ
ဒီကောင်းကျိုးတွေပဲလောက်တာဖြစ်တယ်သူတို့ကိုနောက်တစ်ချိန်မှာတခုလာဟိုနောက်စိတ်နောက်ကျက်ဖြစ်အောင်ကိုနောက်ကျက်ဖြစ်အောင်လုပ်နေအောင်မဟုတ်ဘဲနဲ့အဲ့ဒီတခုလုံးကောင်းဖို့တွေပဲအဓိကဒီမန်းနေတာဆိုတော့သူတို့နားလည်လာရင်ခုနပြောတဲ့ပြည်လေးနဲ့ဟိုကျန်တဲ့တမရကြီးရောကျောင်းဦးတွေမစင်းရောကျင့်နိုင်ရေးရှိပါတယ် နောက်နည်းနည်းထပ်သွားရရင်ဆရာရွေးကောက်ပွဲဝင်ဖို့ပြည်သူလူထုကိုမဲဆွယ်စည်းရုံးနဲ့အခါမှာသူတို့ကိုဟိုဘယ်လိုမျိုးမဲဆွယ်စည်းရုံးလဲဆရာကကျွန်တော်အလွတ်တဘောအနေနဲ့ကြည့်ရမယ်ဆိုရင်ဆရာကဟိုပညာရှင်ဖြစ်တယ်ဒါဖွံ့ဖြိုးရေးနဲ့တိတ်သက်ဆိုင်တဲ့ကိစ္စပါတယ်ရမဟုတ်တဲ့အခါကျတော့ပြည်သူလူထုကိုဆရာဘယ်လိုမျိုးချပြဆွေးနွေးလဲဟုတ်ကဲ့ဟိုကျွန်တော်တို့ပါ
ဟောပါဝင်ကျင်တဲ့ခုနကပြောတဲ့မထိခိုက်ဘဲနဲ့လူစားပဲမယ်။အောင်တိုင်းနာရီအားလုံးအတွက်ဒီအမကညက်ရှိတဲ့ဒီဖက်ရယ်ဒီမိုကရေစီနိုင်ငံဖြစ်လာအောင်ဘယ်လိုလုပ်မယ်ဆိုတာလည်းပါပြီးသားလည်းဖြစ်တော့ကျွန်တော်ကဒီဘိုင်းတွေကိုကျွန်တော်တို့ကဟိုတင့်တော်လို့ချဲ့ထွင်ပြီးတော့ပြောရပါတယ်။အဲ့တော့လူလူနေဦးနဲ့တော့ကျွန်တော်တို့ကပါတီရဲ့ဒီစလိုဂန်ဖြစ်တဲ့ဒီကြောင်းလဲကြီးတံမ
ဒီပညာရရနဲ့ကောင်းမွန်လုပ်ကြမယ်ဆိုတာကိုပဲကိုဦးတည်ပြီးတော့ကျွန်တော်အစီအစဉ်ပါတယ်။ ပြောင်းလဲခြင်းတံမီဆိုလို့ကျွန်တော်တစ်ချက်ထပ်ပြီးတော့မေးရရင်ဆရာတို့ပါတီခေါင်းဆောင်ဖြစ်တဲ့တောင်ဆန်းစုကြည်ကပြောတာပြောင်းလဲခြင်းတံမီပြောင်းလဲခြင်းတံမီဆရာတို့ပါတီရဲ့ဟိုဆောင်ဘုတ်ကလည်းပြောင်းလဲခြင်းတံမီဖြစ်တယ်ဒါပေမဲ့ကျွန်တော်နိုင်ငံတော်သမ္မတကပါပြောလဲဆိုတော့ပြောင်းလဲခြင်းတံမီဆိုတာသူနားမလည်ဘူးတဲ့အဲနားမလည်ဘူးဘာကိုပြောချင်တာလဲဆိုရဲအဲ့ဒီလိုမျိုးဖ
ตัวเมนต์กาเวมันตีจริงฮะสองวิโอพิโอแล้วทำมาหมดมาเปลี่ยนเลยจริงนะล่ะเออไอ้เราพิโอเข้าไปทำไมเลยโอ้เจ้าเรามีอะไรเราเล่นแต่มีความมันตีด่าเลยไม่เข้าเบาเราคุณอาจจะดูดีอ่ะพี่นะคุณอาปูพี่พูดยาวไปเลยแล้วเจ้าตัวเราที่ตัวเราเป็นเจ้าพ่อสี่ดีพี่เราสบายเลยยี่เกิดนี่กาลาจะเอาลงมาแล้วเกิดดีเข้มเงี้ยวจีดูสิตัวเราเปลี่ยนเลยสกาลีอ่ะตัวเราไม่ยุ่งจีดูสุดาเด แล้วตัวเท่ากันเนี่ยพอดีเดียวลงจีดองแต่เพื่อการเนี่ยเล่นบอลเราลูซูร่าเราแต่กรุ๊ปลงทักกันทักกับโยนเราโยนอะไรตัวบอสี่เลยบอสุดท้ายก็จะรอที่เพื่อการเนี่ยเล่นจริงๆเราต้องมาเนี่ยตัวเท่ากันเนี่ยพอดีเดียวเลยแล้วตัวว่าทักกันทักกับโยนยามีแต่ยงจีเราเราเดือดรู้เวทมาสุดท้ายเราจะมีอะไรกูดูดีน้ำเงินน้องทักกันทักกับโยนเนาะน้ำเงินน้องไม่รู้มีอะไรมุ่งยาวไปแต่ตอนนี้เราเล่นบอลดูเรื่องสุดเราตัวกูเลยว่านั่งงานนั่งงานว่าที่บีดาลูกเป็น
Aku ni dah awak cium esok lagi ni, ane dia, ini dah mahu popular pilih ramah, pintu lulu terukkan ni parti tu kulo jono rumi ni ada. Tapi parti itu cium lagi lagi lagi, di parti ha, pedu tamara pilih esok ni hamil pilih rara, ati lim pilih rara macam tu. So raga, ay parti di parti siapa parti ni mah tamara pilih naik ni tu, ramah mahu yang pilih ni lulu, pilih ni lulu. Ramu siaru ni ne cahaya lu yamla biasa lu yamla, tapi lu lepas pidu lu ada mian uti jenis ni megun pide. Jono kalau di lumiu mila, jono parti ni mah, tapi apa sih naik ni lu, sih naik ni ye cian sih ni lu, pide ni tu ni, nyai sih lu terima, tu dia ada mahu bang. So tapi tu kunci lah, tapi apa sih pide, tu pide alung ah, buah lah, dah langsir dah, mangan ni, langsung ni tua mah pide kacau, tu dua di jono terkhas terkhas sekarang ni biasa, ubi terima. Tu mama sih usul ramu buat, bukan buat temat asal le. Tu yang buat ada ni, kau ni boleh tu dia apa? Tu yang tu kau ni yang kau ni, ni biu bapa di sana rumah apa? Elok jenar lu, elok tengah lah gua, oh ni apa mai kita lah. So lah di temat ada yang apa? Tu yang pada yang buat ada, lu doa ni, itu lu doa ni, buat lu doa ni, cuma lagi dia buat ada, lantas ni dah kau ni foto macam tu yang tu yang lengan sini ya, awak mimu bersih balik. Elok jenar ni ada di cima lo, oh betul ada pilih naik ni, betul apa pilih naik usul ramu, jauh ni betul dia ulu yang jiba ni. Tamara solo jono nenek itu biasa. Tamara udah ni apa le? Turu ada biang mimpi. Bahamnya itu biang ni di lelu di awal di time biang tu lah sih. Sura kacau siaru biang ni dia pukul di pade. Tamara kala dia mahu biang biang mita. Bahamnya itu biang ni dia tu siapa tu yang megung siapa lu pade jenak ni. Dua tu biang no tu kurang di commitment boh lah. Tunggu ni kan di tangan ni mah. Turu gri biang ni biang ni muri tau mah. Turu meru nanti dia ni. Nyari tu yang mah. Sura ada di awal di lelu tamu yang sih ni boh. Dah tu ni kudi. ชีนี่รู้ไหมตัวอะไรนะดูโลกเจนารีก็โอ้พี่ของจูดานี่เดี๋ยวรู้เอสก้าเป็นสิบปีแต่ก็เลือดมาพี่ลาลามาด้วยที่บ่าวอารมณ์ดีอะไรเสียงไม่ได้มูช่วยชายสุดเลยถ้าเล่นมาพี่ลาลามาพี่ลาลังดีบ่าวแล้วก็ดีรู้มาพี่ลาลังเนี่ยเจ้าเนี่ยมาคุณอาเป็นตัวบ้าไปเนี่ยที่อะไรยี่จีเด็กกันอาพี่เนี่ยบ่อะไรไปมาเลยชีถ้าเล่นมูอาราลีชาถ้าวิดาปอลซีดีกูทำมาแล้วด้วยเจนตัวมูมาเนาะยายอาเนี่ยด้วยบ่าดีเลยเออพี่ของเล่นมูอ
ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာနောက်ထပ်ဆရာနေဒီဒီယောဂပွဲနဲ့ပတ်သက်ပြီးတော့နည်းနည်းပြန်ပြန်မေးပြသည်ဆရာအခုယောဂပွဲတွေ့ဆုံဆရာမဲဆန္ဒရှင်နေနဲ့တွေ့တယ်တွေ့ပြီးတော့မှာမဲဆက်စီယုံနေတယ်ပေါ့လေအဲ့မှာဆရာကိုသူတို့ကဘာတွေများတောင်းဆိုလဲအကျွန်တော်တို့နေစာဒူဘောဘွားတွေမှာတော့ဒါတွေလိုအပ်ပါတယ်ဆရာတို့အနေနဲ့ဒါဖြည့်တည်ပြီးပါဆိုအဓိကတင်ပြကြတ
ဒီလိုလိုအပ်ချက်တွေရှိတယ်ဒါတွေကအစိုးရတရားကဖြည့်စည်းရမယ့်အရာတွေဖြစ်တယ်ဆိုတော့
တို့ရှင်းလင်းနားလည်အောင်လည်းပြောပါတယ်အဲ့တော့သူတို့ကလည်းကျွန်တော်တို့ဒီဂျုံကြီးရတဲ့အစိုးရတရားဖြစ်လာရှိလာလို့ရှိရင်သူတို့ဒါတွေပြည်သူပြည်မှာပဲဆိုတော့ခုနပြောတဲ့အခြေခံလိုအပ်ချက်ဖြစ်တဲ့ပညာရေးကျောင်းမကြီးနဲ့အခြေခံစောင့်နေလာဒါတွေကတော့သူတို့ကိုယ်တိုင်လည်းနားလည်ပြီးသားဖြစ်တယ်ကျွန်တော်တို့တောင်းဆိုတာနေပါတယ်တမားပြင်ကတော့ဘာတွေတောင်းဆိုတာများလဲဘယ်လိုတွေပြောကြတာများလဲပေါ့တောင်
ဲတွေ့ရပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာနောက်ထပ်ဆရာမဲဆန္ဒရှင်တွေကိုပြောချင်တာရှင်လည်းပြောပါဦးခင်ဗျာโอเคကျွန်တော်ကတော့မူလဟိုကျွန်တော်တို့ဒီကျွန်တော်ကိုရေးကိုတာကိုပါတီတဲ့လမ်းစဉ်နဲ့လည်းကြိုက်တဲ့ဒီဖွံ့ဖြိုးတိုးတက်မှုတွေကိုရေးချေတည်တာနိုင်တဲ့ချိန်နေဖြစ်အောင်လုပ်ရမယ်ဆိုတဲ့အပိုင်းကိုကျွန်တော်ဦးစားပေးပါတယ်အဲ့တော့ကျတော့ကျွန်တော်တို့ကဒီတိုင်းပဲနေလို့လည်းမရတော့ပါဘူးလွန်ခဲ့တဲ့90မှာနေခဲ့ရတဲ့ဘဝကိုကျွန်တော်ပြောင်းလဲတဲ့အခါမှာဒါဟာရေးချေတည်တဲ့ဖွံ့ဖြိုးမျိုးဖြစ်အောင်ဘယ်သူမှမထိခိုက်ပဲနဲ့ကျွန်တော်သားစဉ်မြေးဆက်ရဲ့ဒီသူတို့ရဲ့လိုအပ်တဲ့တရားသာသာရင်းမြစ်တွေသူတို့ရဲ့ဘဝဝင်ချိန်ဒီကောင်းတွေကိုလည်းမထိခိုက်ပဲနဲ့ကြောင်းလေးအောင်လုပ်နိုင်ရမယ်လို့ကျွန်တော်ယူကြည်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါ